composition written layer ရွေးထားပေးရမှာပေါ့နော် composition written layer editable layer ကိုရွေးထားပြန်ပြီးရင် okay နေလိုက်ဒါဆိုရင်ဒီမှာရောက်လာလိမ့်မယ်ကျွန်တော်မှာရှင်းထားပြီးသားဆိုတော့ကျွန်တော်ကမထည့်ပြတော့ဘူးပေါ့နော်မထည့်ပြတော့ဘူးဆိုတော့ကျွန်တော်ကတည်တံ့ပေါ့နော် composition တစ်ခုယူမယ်ဆိုတော့နေရိုးကနေပြီးတော့ composition တစ်ခုယူမယ်အဲ့ဒီ composition မှာဒီကျွန်တော်သုံးမဲ့ effect နာမည်ပဲရေးမယ်အဲ့ဒါ c c s a t t e r i n z ပေါ့နော် scatterize FFA City Affair ပေါ့နော် CC Scatterize Affair ဆိုပြီးတော့နာမည်ပေးမယ်ပြီးတော့ကျန်တဲ့ဟာတွေကိုကျွန်တော်တို့ကဒီအတိုင်းကိုထားပြီးတော့ okay ပေးမယ်ဒါဆိုရင်တော့ composition တစ်ခုရလာပြီဖြစ်ပါတယ်အဲ့ဒီ composition မှာလာတော့မနော်ဘုရားအဲစာရေးမှာပေါ့နော်စာရေးမှာကျွန်တော်ဒီနေရာမှာဆိုရင်စာရေးပြီးတော့ affair လေးတွေကိုအဲဖန်တီးထားတာလေးရောပါတယ်ပေါ့နော်ဒီလိုမျိုး affair လေးပေါ့နော်အဲ့ဒီမျိုး affair လေးကိုအရင်တည်ဆောက်မယ်စာရေးမှာပေါ့နော်စာရေးမယ် disintegration ဆိုပြီးတော့စာရေးလိုက်မယ် dis dis control a အင်္ဂလိပ်လိုပြောင်းပါမယ်အင်္ဂလိပ်လို times new roman dis disintegration integration disintegration control a ဆက်လက်မှတ်ပြီးတော့ဒီနေရာမှာ190ထားလိုက်မယ်190ထားလိုက်ပြီးတော့ဒီ align ကိုတော့မယ်โอเคเว้ยอลัญอ่ะไม่ရှိနေဘူးဆိုရင်တော့ window ထဲကအလိုင်းကိုရွေးပေးရမှာဖြစ်ပါတယ်အဲဒီမှာအလိုင်း horizontally အလိုင်း vertically ရွေးမယ်ရွေးပြီးတော့ဒီနေရာမှာ caps lock point တယ်ဆိုရင်တော့ keyboard ပေါ်က caps lock ကိုပိတ်လိုက်ပါအဲ့လိုဆိုရင်တော့ disintegration ဆိုတဲ့စာသားလေးရလာမှာပေါ့နော်ကဲဒါဆိုရင်ဒီစာသားလေးကိုကျွန်တော်တို့က right click ထောက်ပြီးတော့ဒီ precompose လုပ်မယ် precompose မှာဒီနာမည်နဲ့ပေါ့နော် precompose disintegration comp come to လို့ပဲနာမည်ပေးလိုက်မှာပေါ့နော်ကံဝင်းကဒီမှာရှင်းနေပြီ affair disintegration come to okay ပေးမယ်ကဲဒါဆိုရင်တော့ဒီနေရာမှာရလာပြီပေါ့ရောက်လာပြီပေါ့နော်ရောက်လာပြီဆိုရင်ကျွန်တော်တို့ကဒီ effect ကိုအခုဆိုရင်တော့ effect မရှိသေးဘူးအဲ effect မရှိသေးတော့ကျွန်တော်တို့ကဒီစာဘာမှဒီအတိုင်းပဲပေါ့နော်နောက်ပြီးတော့ဒီစာရဲ့ color ကို change မယ်ပေါ့နော်စာရဲ့ color ကို change မယ်ဆိုရင်တော့ကျွန်တော်တို့ကဒီ disintegration comp to ကို double click နှိပ်မယ်ဒီနေရာမှာတော့ change ရမှာဖြစ်ပါတယ်အဲအနီရောင်လေးအစားကျွန်တော်ကဒီအဖြူရောင်လေး change မယ်အဖြူရောင်လေးဒီနောက်ပြီးတော့ဒီဟိုပေါ့နော် stroke ကိုကြတော့တစ်ချက်နိုင်ပြီးတော့အနီရောင်လေးထားမယ်အဲ့နေရာမှာ15လောက်ထားမယ်15ထားပြီးတော့ဒီနေထားလေးရလာပြီပေါ့နော်ဒီနေထားရလာပြီဆိုရင်ကျွန်တော်ကဒါလေးကိုပိတ်လိုက်မယ်ပိတ်လိုက်ရင်မှဒီ scatterize effect ဆိုအဲဒီ disinter
integration ကို append and preset ကို တော့မယ် append and preset မှာ ကျွန်တော်က cc scatterize effect ဆိုပြီးတော့ write ထည့်မယ် cc scatterize cc scatterize effect ကို တခါတည်း disintegration မှာ ထည့်လိုက်မှာ ပေါ့နော် disintegration မှာ ထည့်လိုက်ပြီးတော့ ကျွန်တော်တို့က ကျွန်တော်တို့က ဒီ ဒီ နေရာလေးမှာ ကျွန်တော်တို့က scatter ဆိုရင်တော့အခုကျွန်တော်ကဒီနေရာမှာ disintegration ကို cc scatterize effect ထည့်လိုက်ပေါ့နော် ထည့်လိုက်ပြီဆိုတော့ကျွန်တော်တို့ကဒီနေရာမှာ keyframe ချမယ် keyframe ချမယ်ဆိုတော့အရင်ဆုံး keyframe လေးတွေထည့်ဖွင့်ပါတယ် keyframe လေးတွေထည့်ဖွင့်မယ် ဒီ layer မှာ disintegration come to ဆိုရဲ layer ကို select မှတ်မယ် keyboard ပေါ်က u ကို နှိပ်မယ် u ကို နှိပ်ပြီးတော့ keyboard ပေါ်က နောက်ထပ် shift d ကို ထည့်နှိပ်မယ် shift d ဆိုတာ opacity ဖြစ်ပါတယ် ပြီးရင်တော့သူ့ကို banner ပြန်ဆုပ်လိုက်မယ် banner ပြန်ဆုပ်ပြီးတော့ကျွန်တော်တို့က ဒါလေးကို copy ယူ ပြီးတော့ control c ယူ ပြီးတော့ ဒီနေရာလေးမှာ တချက် control v နဲ့ ချမယ် ဒီအနေထားနဲ့ ဒီအနေထားဒီ သူက ပုံမှန် အနေထားဖြစ်ပါတယ် ပြီးရင်သူ့ကို အရှိကို လာမယ် ပေါ့နော် ဒီအရှိကို လာမယ် အရှိကို လာပြီးတော့ ဒီနေရာလေးမှာ scatterize ကို 90 ထားမယ် 90 ထားမယ် 90 90 ထားပြီးတော့ 90 ထားရင် လေးရတယ် ကျွန်တော်တို့က 150 လောက် ထားရှင်တယ် ဆိုရင် လေးရပါတယ် ပြီးတော့ ဒီ right twist မှာ 90 degree ထားမယ် 90 degree left twist မှာကြတော့ minus 90 degree minus 90 ထားပါမယ် minus 9 minus 90 ထားမယ် opacity မှာ 0 ထားမယ် opacity မှာ 0 ထားပြီးတော့ကျွန်တော်တို့ကဒီ ဒါလေးကို copy ယူမယ် control c copy ယူပြီးတော့ဒီနေရာလေးမှာ control v နဲ့ရှားလိုက်မှာပေါ့နော် ကဲဒါဆိုရင်တော့အခုဒီ ဒါလေးတွေကိုကျွန်တော်ကအချက်နည်းနည်းတိုးမယ်ပေါ့နော် ဒီနေထားလေးရလာပြီ အဲ့နေထားလေးမှာကျွန်တော်တို့ကဒီ keyframe လေးတော့အကုန်လုံးဆက်လက်မှတ်မယ် keyboard ပေါ်က F9 နဲ့နေရတယ် right click ထားပြီးတော့ keyframe system is ကို နှိပ်ပစ်လိုက်မယ် ပလဲကြည့်ပါမယ် ဒီနေထားလေးရလာပြီပေါ့နော် ဒီနေထားနေပြီးတော့ဒီနေထားလေးရသွားပြီ ဒီနေထားနဲ့ဒီနေထားလေးရသွားပြီ ဆိုတော့ကျွန်တော်တို့ကဒီ ဒီဘက်ကိုလာမယ် project ထဲကိုတော့မယ် sound effect ကိုနှိပ်ပစ်လိုက်မယ် sound effect ကိုဒီမှာထည့်ပစ်မယ် sound effect ကိုထည့်ပြီးတော့ဒါလေးတွေကိုနည်းနည်းလေးကျွန်တော်တို့ကဒီ ဒီနေထားလေးတော့မယ် ပလဲကြည့်ပါမယ် အဲအဲ့လိုမျိုးအနေထားလေးပေါ့နော် ကဲဒါဆိုရင်တော့ဒီအနေထားလေးရလာပြီ ဒီနေထားလေးရလာပြီဆိုရင်ကျွန်တော်တို့တွေကြိုက်တဲ့ effect လေးတွေကိုအစားထိုးလို့ရပြီဖြစ်ပါတယ် ဥပမာဆိုပါစို့ကျွန်တော်တို့ကပုံလေးတွေကိုအစားထိုးမယ်ပါညာပေါ့နော် ပုံလေးတွေကိုအစားထိုးမယ်ဆိုရင်ဒီအထက်မှာကျွန်တော်တို့ကဒီ disintegration come to ကို double click နှိပ်မယ် double click နှိပ်ပြီးတော့ဒီနေရာလေးမှာပေါ့နော် မင်းတို့ကြိုက်နှက်တဲ့ပုံလေးတွေကိုအစားထိုးလို့ရပြီဖြစ်ပါတယ် ဆိုရပါစို့ကျွန်တော်တို့ကဒီနေရာမှာ ကျွန်တော်ကတခခုကိုအစားထိုးပြမှာပေါ့နော်တခခုကိုအစားထိုးပြမယ်ဆိုတော့အဲ့နေရာလေးမှာပုံလေးတပုံထည့်ကြည့်မယ်အာပုံလေးတပုံထည့်မယ်ဆိုရင်အခုနာပုံလေးပေါ့နော်အဲဒီပုံလေးဆိုရင်လေးရတယ်ဒီပုံလေးကိုအစားထိုးမယ်ပေါ့နော်ဒီပုံလေးကိုအစားထိုးမယ်ဆိုရင်ကျွန်တော်တို့ကဒါလေးကဒီဘက်ကိုဒီဘက်မှာတွားကြည့်တဲ့အခါမှာဒီပါ ပေါ်တာနဲ့လုံးမယ်ပေါ်တာနဲ့လုံးပြီးတော့အော်အဲ့လိုမျိုးပေါ့နော်အဲပြန်ပြောက်တော့မယ်အဲ့လို့ဆိုရင်ကျွန်တော်တို့ကဒီဒီဘက်မှာအဲဒါလေးတွေကိုဘယ်လိုမျိုးလုပ်လဲဆိုတော့စာကိုကျွန်တော်တို့ရဲ့ disintegration effect လုပ်တဲ့ပုံစံမျိုးကတော့ရသွားပြီပေါ့နော်disintegration လုပ်တဲ့ effect လေးကဒီပုံစံအတိုင်းဖြစ်တယ်ပေါ့နော်ဒါလေးကတော့ခဏလေးထားမယ်ဒါလေးကခဏလေးထားမယ်ဒီဘက်မှာကြတော့အဲ ဒီဘက်မှာကြတော့ကျွန်တော်တို့ကစာကိုဖွင့်လိုက်မယ်ပေါ့နော်အဲဒီနေထားလေးကိုဒီနေထားလေးစာပေးမယ်ဒီနေထားလေးထားမယ်ပေါ့နော်ဒီလိုပုံစံမျိုးဒါကကြတော့စာကိုလောက်တာဖြစ်ပါတယ်အဲပုံတွေကိုကျွန်တော်တို့ကထည့်ရှင်တယ်ဆိုရင်လည်းထည့်လို့ရတယ်ပုံစံတော့ဥပမာကျွန်တော်တို့ရဲ့ဒီနေရာမှာပုံလေးတွေကို အဲဒီပုံစံမျိုးပေါ့နော်ဒီပုံလေးတွေကိုကျွန်တော်တို့ကအဲ
ช่วยโลยาเนี่ยโคโลเจนเนี่ยอเนทาเลมาช่วยอยู่ไปโลยาล่ะป่ะเนาะเพียงไอ้ดิปုံตีแท้งก็ไปเราတို့อ่ะเลิกขึ้นได้ส่วนเลยเลิกโลยาได้ this integration effect ไอ้ลักษณะเราတို့อ่ะဒီมาปုံเล่ดิจ่ายแท้ปုံเล่ดิทาโลยาล่ะป่ะเนาะดิอเนทาเลยาตัวเลยส่วนเราတို့တွေดาเล่တွေโหเราတို့อ่ะဖြောက်ทาโลเลยยาได้ဖြောက်ทาโลยาได้เพียงดิเพิ่นมาปုံเล่တွေโหทิ้มมั้ยคุณน่ะดาเล่တွေโหทิ้มไล่มาป่ะเนาะဒါလေးတွေကိုထည့်ပြီးတော့အခုကျွန်တော်ကဒါဆိုရင်အတူတူဖြစ်သွားလိမ့်မယ်နော်အဲဒီဖက်မှာနေထားမယ်ကိုကမလိုတဲ့ပုံတွေဆိုရင်ကျွန်တော်တို့ကဖြတ်လိုက်လို့ရတယ်ဥမာဘေးပုံမလိုလဲပေါ့နော်မလိုတဲ့ပုံလေးတွေကိုဖြတ်လိုက်လို့ရတယ်ဒီပုံလည်းမျိုးဆိုရင်လည်းကျွန်တော်တို့နောက်ထပ်တစ်ခုကဒီနေရာမှာ disintegration ဒီ text effect လေးကိုနောက်ကိုရွှေ့ထားလို့လေးရတယ်နော်အဲပြီးရင်မိမိတို့လိုချင်တဲ့အတိုင်းကိုကစားပစ်လို့ရတယ်ဒါကြတော့စာသားနဲ့ကျွန်တော်တို့ကအတူတူအဲတစ်ထက်တစ်ကြောင်းလှုပ်ထားလို့ပဲဖြစ်ပါတယ်အဲဥမာစာသားလေးကိုကျွန်တော်တို့ကနောက်ကိုဆုပ်ထားမယ်စာသားလေးကိုနောက်ကိုဆုပ်ထားမယ်ဆိုရင်တော့သူကဒီလိုမျိုးဝင်လာမယ်ပြီးတော့စာရောက်တဲ့နေရာဘေးနေရာလေးပေါ့နော်စာရောက်တဲ့နေရာလေးတွေကိုကျွန်တော်တို့ကလိုက်ရှင်ပေးလို့ရတယ်ပေါ့နော်လိုက်ရှင်ပေးမယ်ဆိုရင်ဥမာဆိုရပါတော့ကျွန်တော်တို့တွေစာကိုဒီဘက်မှာမင်းမင်းလိုချင်တဲ့အတိုင်းဒါလေးတွေကိုဒါပလေးလို့ရတယ်ဒီနေရာလေးမှာပေါ့နော် keyboard ပေါ်ယူကိုနှိပ်ပြီးတော့ဒါလေးတွေကိုကျွန်တော်တို့နေရာရွှေ့ထားပေးလို့ရတယ်အခုကစာနဲ့ပုံနဲ့တသားလေးဖြစ်အောင်လှုပ်ထားတာဖြစ်ပါတယ်အဲ့ဒီစာကိုကျွန်တော်တို့ကဒီနားမှာမထားရင်ဟိုတခြားနေရာကိုပြောင်းချင်တယ်ဆိုရင်ဒီ window character ဆိုတာရှိပါတယ် window character ထဲက window character ထဲက size ကို50လောက်ပဲထားမယ်ပေါ့နော်50အဲ50အနေထားအဲ့အနေထားမှာကျွန်တော်တို့ရယ်ဒီစာသားကိုဒီနောက်မှာထားမယ်ဆိုရင်လည်းရပါတယ်အဲပလေးကြည့်ပါမယ်ဩဒီလိုမျိုးပေါ့နော်ဟောဒီလိုမျိုးပေါ့နော်ပြီးရင်ဒီဘက်ကိုလာမယ်ဒီဘက်ကိုလာမယ်ပြီးရင်ကျွန်တော်တို့ကဒီ fade over stroke ကို5လောက်ပဲထားပါမယ်5လောက်ပဲထားပြီးတော့ကျွန်တော်တို့ရဲ့ဒီနေထားလေးမှာပလေးကြည့်ပါမယ်အဲအဲ့လိုမျိုးပေါ့နော်အဲမိမိတို့လိုချင်တဲ့အနေအထားလေးတွေကိုကစားပစ်လို့ရပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်။ကျွန်တော်တို့ရဲ့ YouTube Channel နဲ့တင်ဆက်ပေးနေတဲ့သင်ခန်းစာလေးတွေဟာငွေချင်းတွေအတွက်အကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်လည်း Like and Share လေးအားပေးပါ။အားပေးခဲ့ပါ။ကျွန်တော်တို့ရဲ့ YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ထားပေးပါ။အားလုံးပဲကျေးဇူးတင်ပါတယ်။အားလုံး Bye bye.